The function f, function name is f. To go to the map, f of x equal to ax minus 3 by x minus 1 so be the pure target. For all real value of x, can you see x a time to up? No, except for the marva x equal to 1 a lubi chena along juluya. X time we got a 1 a julu mea. Papilo lay so. Hori pine g x linear ma 1 10 me doing 1 ega 1 go no and 0 pit dog. Tanya pine g d 0 pit dog ma a day better mamu machine about. A do up by your little domainia ma jaida te 1 or matene to pure up chip on. Find the value of a in a mu mire for which nematica a for 2 find any bia. A lot nematico a yinon sena yang siarua. A lot solution a pisa sena b. f of x equal to shadow d ax minus 3 by x minus 1 either now liga a is not equal to 1 so be chinya bia a is tamu di tin ne ro ma ni yao a di chinya ja gali the ko the ya da ri ma the u so yin tu ga dei be ma shi lo a ga ba ne ma ni yao le chinya bia a number 1 ni ne f of 2 ko shadow ga find ne ni me a lo find ne ni de kha ma ho di a is niya ma fight the me di a ho lo sorry f of 2 find ni de so yin ho di x niya lai ma 2 ri lai the ya ma phit par da so shadow 2 ri the de kha ja lo shadow di 2a minus 3 by 2 minus 1 equal to 5 phit par a lo ni the ga 1 ko no yin 1 1 ne di bak ga 9 ne myaw yin 9 phit de da jamo 2a minus 3 ya 8 so 2a equal to 8 ya par minus 3 ya de bak ko po me 9 ne paw ne 8 ya da jamo a dan bo di 4 ya de ye da so shadow number 1 pi thaw bi number 1 ka f of 3 ကို a နဲ့ညီရအောင်အဲဒီတစ်ခါကျတော့ဒီ x ညံမှာဘာလို့ထည့်မလဲ3ထည့်ဒါဆိုရင် x ညံတိုင်းမှာ3ထည့်တော့ဆရာတို့ဒီ 3a minus 3 by 3 minus 1 3တဲ့က1ကိုနှုတ်ရင် 2 ဒီဘက်က a နဲ့မျှောက်တော့ 2a ဖြစ်သွားပြီဒါကြောင့်တစ်ဖက်ကိုစုလိုက်မယ် a equal to 3ဆိုပြီးတော့ရရှိပါတယ် okay ဒါဆိုဆရာတို့နံပါတ်3ရောက်ပြီ f of a ကို a နဲ့ညီရအောင်အဲ့တော့ f of a ဆိုဒီမှာ x ညံမှာဘာထည့်မလဲ a ထည့်မယ်အဲ့တော့ကျတော့ဒီ x ညံလေးမှာ a ထည့်လိုက်တော့ a နဲ့ a နဲ့မြောက်တော့ a square minus 3 by a minus 1 equal to a ဖြစ်ပါတယ်အဲ့တော့ a square minus 3ဒီပိုင်းကြီးကဟိုဘက်က a နဲ့သွားမြောက်မယ် a square minus a ဖြစ်သွားပြီအဲ့တော့ a square နဲ့ a square နဲ့ကြည်လိုက်တယ်ဒါကြောင့်မလို့ကျတော့ဒီ a တန်ဖို့ဒီ3ဆိုပြီးတော့ရရှိတာဖြစ်ပါတယ်မှတ်နေဖြစ်ပါတယ် The function f is defined by f of a is equal to ဆရာတို့ကို pa square plus 2ax minus 5ဆိုပြီးတော့ပြောထားပါတယ် For all value of a နံပါတ်1က f of minus 1ကို1နဲ့ညီအောင်f of minus 1က1ပေါ့နော်ဒီမှာ f of a ဆိုဆရာရေးလိုက်တယ် f of minus 1ကို1နဲ့ညီမဲ့သတိ x နေရာတိုင်းမှာဆရာတို့ဒီ minus 1နေထည့် minus 1နှစ်ထပ်က1 p နဲ့မြောက်တော့ဒါဒီ p minus 1ကို2နဲ့မြောက်ရင် minus 2အနောက်မှာ minus 5ရှိပါတယ်ဒါကြောင့်မလို့ p minus 2 minus 5ကတစ်ဖက်ကိုသွားမယ်ဒါဆို6ရတယ် equation 1ပေါ့ okay နောက်တစ်ခုအနေနဲ့ f of 1ဒီ minus 8နဲ့ညီအဲ့တော့ f of 1ကိုဆရာတို့ minus 8နဲ့ပေးညီမယ်အဲ့တော့ x နေရာတိုင်းမှာ1ထဲတော့ p plus 2 minus 5 equal to minus 8ဆိုရင် p plus 2ညီများချင်း minus 3ဆိုပြီး equation 2ရအောင်အဲ့တော့ဘာ equation 1 and 2 equation နှစ်ခုကိုဖြည့်ရှင်းမယ် equation 1နဲ့2ကိုပေါင်းပလိုက်မယ်ဆရာတို့ဒီဒါဆိုကျူကျေသွားမယ်အဲ့တော့ p minus 2 equal to 6 p plus 2 equal to minus 3ဒါဆိုပေါင်းလိုက်ပြီဒါဆိုဆရာတို့ဒီ 2p equal to 3ရပါတယ် p equal to 3 by 2ရပါတယ်အဲဆရာတို့ p တန်ဖိုးဒီ3 by 2ဆိုပြီးတော့ထွက်တယ်အဲ့တော့ equation တစ်ခုမှထည့်ဆရာက equation 2မှာထည့်1မှာထည့်လိုက်
अरे वन मार ठेले लिखा जा सरो दी बाकी दो आले सरो थ्री बाइ टू माइनस टू इक्वल टू सिक्स फिर आसो ये माइनस टू इक्वल टू सिक्स माइनस थ्री बाइ टू फिर बार अरे माइनस टू इक्वल टू ने तो ली छा सॉरी ने छा ली सन ने तो वो नो डो को ना नाइन बाइ टू तो जब मो टू टाइम बो दी माइनस नाइन बाइ टू फिर बार अरे अफ एस को पी ये में अफ एस इक्वल टू सो भी पी नहीं आमा पी थे में चू नहीं आमा चू थे अरे चलो दी पी नहीं आमा थ्री बाइ टू थे तो सो ये थ्री बाइ टू एक्स स्क्वे चू नहीं आमा माइनस नाइन बाइ टू एक्स माइनस फाइव सो भी तो यावर के रास चलो अफ एस यावर ना रुको मार चलो गो फॉर विच अफ एस को बने निखाई ले सो ये माइनस फाइव ने निखाई अरे अफ एस नहीं मा थ्री बाइ टू एक्स स्क्वे माइनस नाइन बाइ टू एक्स माइनस फाइव इक्वल टू माइनस फाइव अरे डी माइनस फाइव ने ची बेबे मा जीरो या अरे थ्री बाइ टू एक्स स्क्वे माइनस नाइन बाइ टू एक्स इक्वल टू जीरो पाइन जी डी आलो आ टू टू रे भों यू भी होगा का जीरो ने मेरे डाल दी जीरो फिर दाई तो आज ये थ्री एक्स स्क्वे माइनस नाइन एक्स आलो तो ने सामे ए स्क्वे माइनस थ्री एक्स इक्वल टू जीरो फिर पा अरे एक्स को बंद हो लाई में एक्स माइनस थ्री इक्वल टू जीरो अरे एक्स इक्वल टू जीरो और एक्स माइनस थ्री इक्वल टू जीरो एक्स इक्वल टू जीरो और एक्स इक्वल टू थ्री फिर पा ခုဆရာတို့ဆက်ပြီးတော့ရှင်းပြမှာက significant figure ဒီအကြောင်းလေးကိုစဉ်းစားဖြေတဲ့ကလေးအများစုကမိသွားပါပြီငငယ်တော့ကသင်ရလို့အဲ့တော့ significant figure ကိုဆရာတို့ပုံစံ6မျိုးနေနဲ့မြင်ရမယ်နံပါတ်1ပုံစံကကဏ္ဍအားလုံးအရာရာကဏ္ဍလို့ပြောလို့ရတယ်သုံးညမှလွယ်ပြီပေါ့နော်အဲ့တော့တုံညာမဟုတ်တဲ့ဂိမ်းအားလုံးဒီအရာရောက်ခဏမ်းမယ်ဒါကြောင့်ဆရာတို့ဒီခဏမ်းအားလုံးအရာရောက်တုံညာတော့ဖယ်လိုက်မယ်ခဏမ်းအားလုံးအရာရောက်လို့မှတ်ခဏမ်းအားလုံးအရာရောက်အဲနမူနာတစ်ခုဆရာရေးပါတရရဲ့နမူနာပေါ့နော်ဥပမာဆရာဒီ412ရေးလိုက်412မှာဆရာတို့ဒီခဏမ်း3လုံးပါတယ်ဒါကြောင့်မို့သူ့ရဲ့ significant က3 significant figure ဖြစ်ပါတယ်ဆရာ 3SS လို့လည်းရေးတယ်3 significant figure ပေါ့ဟဲ့ဟုတ်ပြီနောက်တစ်ခုအနေနဲ့ဆရာဒီ 32.9 ဆိုပြီးရေးလိုက်တယ်ဒါဆိုရင်ဆရာတို့ဒီဒသမတော့ပါတော့လည်းပဲခဏ3လုံးပါတယ်ဒါဆိုဒါလည်းပဲ3 significant figure ဖြစ်တယ်အဲနောက်တစ်ခုဆရာတို့ဒီ 7.1 လို့ရေးလိုက်တယ်ခဏ2လုံးပါတယ်ဒါဆိုရင် 2 significant figure ဒါဆိုရင်ကလေးတို့နံပါတ်1ကိုနားလည်မယ်လို့ဆရာယူဆတယ်ခဏအားလုံးအရာရောက် Okay နံပါတ်2ရောက်ကဏ္ဍတွေချာ0ညှက်ရင်အရာရောက်ပဲကဏ္ဍတွေချာ0ညှက်ရင်အရာရောက်ဥပမာဆရာဒီနံပါတ်၄ပုံစံဒီလိုသွားမယ်105 1နဲ့5ချာမှာ3ညှက်ထားတယ်ဒါဆိုအရာရောက်ကဏ္ဍမယ်အဲ့ဒါကိုယူရမယ်ဒါဆိုသူက3 significant figure လို့ပဲယူဆနောက်တစ်ခုအနေနဲ့ဆရာတို့2 3ညှက်4 1ဆိုကြပါဘူးဒါဆိုရင်3ညှက်ဆိုတဲ့ကဏ္ဍလေးက2ရဲ့4ရဲ့1ရဲ့ဈာထဲမှာရှိတယ်ဒါကြောင့်မို့2ဒီလဲပဲ3 significant figure ဆိုပြီးဆရာတို့ယူဆ Sorry လေးလုံးမို့လို့ 4 significant figure ဆိုပြီးယူပါဟုတ်ပြီကဲနောက်တစ်ခုအနေနဲ့ဆရာရေးလိုက်မယ်နှစ်၃ညကိုဆရာလေးလုံးတော့ထည့်လိုက်အဲပြီးကြတော့မှ၄၁ပြိလိုက်စုစုပေါင်းခဏ၃ညဟောဒီလေးလုံးက2 4 1ရဲ့ဈာထဲမှာရှိတယ်ဒါဆိုရင်ဒီကောင်ကလည်းအရာရောခဏမ်းမယ်ဒါဆိုရင် 7 significant figure ဆိုပြီးဆရာတို့ယူလိုက်အဲ့တော့နံပါတ်1ပုံစံကခဏမ်းຫນွေဈာ0ညှက်ရင်အရာရောက်နံပါတ်1ကကဏ္ဍအလုံးအရာရောက်နံပါတ်2ကကဏ္ဍတွေကြား0ညှက်ရင်အရာရောက်ဟုတ်ပြီနော်ဟုတ်ပြီနံပါတ်3ကိုဆက်လို့ကြည့်မယ်ဒသမ0အရာရောက်ဒသမပြီးမှ0ရှိတာအရာရောက်အဲ့တော့3ပုံစံလေးကိုဆက်ဒီလိုသွားလိုက်နံပါတ်3ဒီလိုပုံစံပေါ့ဒသမ0 1ဒသမ3ည3ညဟင်1ဒသမ3ည3ညဆိုဒီ3ညတွေပါအရာရောက်ဖြစ်ဒါဆိုဒါဒီ3 significant figure ဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုအနေနဲ့စနစ်ဒသမ3ည3ညဒါဆိုရင်ဒသမအနောက်မှာ3ညတခါလေးကက်ရက်ဒါကြောင့်မလို့ဒသမ3ညအရာရောက်လို့မှတ်ထားပါ5 significant figure ဖြစ်ပါတယ်နောက်တစ်ခါခြားတော့40ဒသမ3ည3ညဒါဆိုရင်
four significant figure အဲ့တော့ဓတမ၃ညအရာရောက်ပုံစံမှတ်ထားအဲ့တော့နောက်တစ်ခုအနေနဲ့၃ညဓတမအရာရောက်၃ညဓတမအရာရောက်အဲ၃ညဓတမအရာရောက်ကဘယ်လိုပုံစံလဲဥမာဆရာတို့ပေါ့တက်ရရေးလိုက်တယ်ဒါဆိုနောက်မှဓတမနဲ့မဆုံးနဲ့အခုဓတမလေးထည့်လိုက်တယ်အဲဒါဆိုအရာရောက်ဖြစ်သွားပြီဓတမမပါရင်အရာရောက်မဟုတ်ဘူးဒါဆိုသူကဘယ်လောက်လဲဆိုရင် three significant figure ပါပဲဟုတ်ပြီနော်။ဟုတ်ပြီနောက်တစ်ခုနေနဲ့ဆရာရေးလိုက်မယ်။ဆရာတို့12000လို့ပဲရေးထားတယ်ဆိုရင်ဒါဒီသတ္တမမပါဘူး။ကေဒီနောက်မှာသတ္တမထိုးလိုက်ပြီ။ဒါဆိုရင်၃ညရဲ့အနောက်မှာသတ္တမရှိရယ်၃ညသတ္တမလို့ဒီပုံစံမှတ်တယ်။ဒါကဏ္ဍ၅လုံးဒါဆိုရင် five significant figure ။ဒါကြောင့်မလို့နံပါတ်၄ပုံစံဒီ၃ညသတ္တမအရာရောက်။နံပါတ်၁ကဏ္ဍအလုံးအရာရောက်။နံပါတ်၂ကဏ္ဍတွေကြား0ညရဲ့အရာရောက်။နံပါတ်၃သတ္တမ၃ညအရာရောက်။နံပါတ်၄တုံညဒသမအရာရောက်နံပါတ်5ဘယ်လိုပုံစံလဲကြည့်အောင်နံပါတ်5ကဏ္ဍနောက်မှာဒသမ4မပါအရာရောက်လို့မှတ်မှတ်နေกว่าကဏ္ဍနောက်မှာဒသမ4မပါအရာရောက်လို့မှတ်မှတ်နေกว่าအရာကဏ္ဍမဟုတ်ဘူးပေါ့ကဲဆရာဒီနားမှာ4000လို့ရေးလိုက်ဒသမလုံးဝမရှိဘူးဒါဆိုရင်အဲ့တော့အရာရောက်ကဏ္ဍ1လို့ပဲမှတ်မှာဟောဒီ4အတွက်ပဲယူအောင်โอเคเสียดีมา12000လို့ရေးလိုက်တယ်ဒသမရဲ့အနောက်မှာ၃ညရဲ့အနောက်မှာဒသမမရှိဘူးဒါကြောင့်မို့ဆရာတို့ရဲ့အရာကဏ္ဍက1ဒါဒီနံပါတ်5 style ဖြစ်ပါတယ်ကဏ္ဍနောက်မှာဒသမလေးမပါအရာရောက်လို့မှတ်မှတ်နေกว่าနံပါတ်6ပုံစံနောက်ဆုံးအရာကဏ္ဍဒီဇိုင်းဖြစ်ပါတယ် 0 point ပေးထားကကိန်းအလုံးဒီ 0 point နဲ့စမှာ 0 point ပေးထားကကဏ္ဍကနေအရာရောက်မှတ်ပါလားကဏ္ဍကနေအရာရောက်မှတ်ပါလား0 point နဲ့ပြီးထားအဲဒါနံပါတ်6ပုံစံ0 point okay အဲ့ဒီမှာဆက်တော့ဒီ1 2ဒါဆိုရင်ဒီ0 point ရဲ့နောက်ကနေစမယ်ကဏ္ဍတွေ့ပြီ1ကနေတွေ့2နှလုံးရှိတယ်ဆိုတော့သူက2 significant figure ဖြစ်တယ်ဟုတ်ပြီ3ညဒသမ00081 1ဒါဆိုရင် 0 point နဲ့လာတယ်ကဏ္ဍကဟောဒီ8ကနေမှစတွေ့ရတယ်ဒါဆိုရင်သူက2 significant figure ပဲဖြစ်တယ်ဟုတ်ပြီနောက်တစ်ခုအနေနဲ့သွားမယ် 0.004122 ဆိုကြပါဘူးဒါဆိုရင် 0 point လာတယ်ဒီမှာကဏ္ဍ4လုံးရှိတယ်ဒီကနေစတယ်အဲဆိုရင် 4 significant figure ဖြစ်တယ်နောက်ဆုံးတစ်ခု 0.004200 ကဲအဲ့တော့ 0 point နဲ့ပေးထားပြီနော်ကဏ္ဍစတွေ့တဲ့နေရာဒီနေရာအဲ့ကနေနောက်ကိုရည်မယ်၅လုံးရှိတယ်ဒါဆိုရင် 5 significant figure ပဲဖြစ်တယ်ဒါဆိုရင် significant figure တွေကဒါပဲဘာကြောင့်ဆရာဒါအောင်တင်လဲဆရာတို့က10တန်းဖတ်စာအုပ်ထဲမှာ significant ရဲ့တပုတ်တရားတပုတ်ပါတယ်အဲ့ဒါကိုဒီဟာတွေကိုနားမလည်အလွတ်မှတ်နေရလိမ့်မယ်အဲ့တော့တရားမှတ်မယ်နံပါတ်1ကဏ္ဍအားလုံးအရာရောက်ကဏ္ဍအားလုံးအရာရောက်ကဏ္ဍတွေကြာ0ညှက်ရင်အရာရောက်ဒသမ0အရာရောက်0ဒသမအရာရောက်ကဏ္ဍနောက်မှာဒသမ4မပါအရာရောက်လို့မှတ်မှတ်နေกว่า0 point ပေးထားကကဏ္ဍနောက်ကနေအရာရောက်မှတ်ပါလား Okay ဒီဟာလေးကိုမှတ်နည်းလေးကိုရအောင်ချက်ပြီးပြီဆိုရင်ဆရာတို့ဘယ်လိုတွက်တယ်ဆိုတော့ဒီချာလေးယူဆပါဒါဆိုရင်အရာရောက်ကဏ္ဍတွေကိုမရောတော့ဘူးလို့ဆရာယူဆပါတယ် Okayနောက်တစ်ပုဒ်စမယ် let the domain of the function l ဒီတစ်ခါ function name က l သူ့ရဲ့ domain တန်ဖိုးက b တဲ့ဖြစ်တယ် the set of positive real number အပေါင်းဂိမ်းစစ်တွေဖြစ်တယ် and ပြီးတော့ let the codomain be r codomain ကတော့ real number ပါလေဖြစ်ဖြစ်ရပါတယ်အဲ့တော့အဓိပ္ပာယ်ကပါလေ domain နေရာမှာအပေါင်းဂိမ်းတွေကိုထည့် codomain ကထွက်ချင်တာထွက်လို့ရတယ်ဂိမ်းစစ်ဖြစ်ပြီးတာပဲAnd let the function be described by l o x ကိုသူက1 plus log x p stand ဆိုပြီးတော့ပြီးထားပါတယ် okay အဲ့ဒါဆရာရေးလိုက်မယ် l of x equal to 1 plus log x p stand using your tables logarithm ဇယားကိုသုံးပြီးတော့ find to 3 significant figure အရာရောက်ကဏ္ဍ3လုံးကိုပဲဆရာတို့ကစဉ်းစားပြရအောင်နံပါတ် A ကဆရာတို့ဘာမေးလဲဆိုရင် image of 12 12ဤအရေးဒါဆိုရင်
L of 12 ကိုစဉ်းစားဒါမှဟိုဘက်ကသူ့ရဲ့အရေးကိုထွက်အဲ့တော့1 plus log 12 base 10အဲ့တော့ဆရာတို့ဒီ1 plus ပေါ့12ကိန်းနှလုံးရှိပါတယ်เนาะ12ဒီကိန်းနှလုံးရှိတယ်ဒါဆိုရင် 1 point ဖြစ်တယ်အဲ့ဒါကိုဆရာတို့ logarithm မှာတွားကြည့်မယ်စနစ်ကို logarithm မှာစနစ်တွားကြည့်မယ်เนาะ log စနစ်ကိုဆရာတို့တွားကြည့်ရအောင် okay စနစ်ကိုတွေ့ပြီစနစ်ကိုတွေ့ပြီစနစ်ကဒီမှာကြည့်မယ်3969နှစ်ရှိပါတယ်3969နှစ်ရှိတယ်အဲ့တော့3969နှစ် okay ဒါဆိုဆရာတို့ပေါင်းလိုက်တာဒီစုစုပေါင်းဟောဒီ1ကိန်းမြစ်ကိန်းမြစ်ပေါင်းလိုက်မယ်ဒါဆိုဆရာတို့ရဲ့အဖြေက 2.0792 ရတယ်အဲ့တော့ significant figure ဆက်ပြီးဒါကဏ္ဍတွေကြာ0ညက်တယ်အရာကဏ္ဍမဲ့ဒါကြောင့်မလို့ဆရာတို့ဒီ3လုံးပဲစဉ်းစားဒီအနောက်က6ဒီတဝက်ထက်ပိုတဲ့ဘက်မှာရှေ့ကိုတက်တိုးမယ်၅ထက်ကျွန်ရှေ့တက်တိုးမယ်ဒါဆိုဆရာတို့ 3 significant figure ကိုစဉ်းစားကြည့်တဲ့အခါမှာ 2.38 ဖြစ်ပါတယ် 2.38 ဒါဒီပြီးတော့ခေါင်းမှာရေးပါ 3 significant figure ပေါ့အပြည့်စုံရေးမယ်နော်ဝင်နေပါဟုတ်ပြီနံပါတ် A ကိုနားလည်မယ်လို့ဆရာယူဆတယ်နံပါတ် B The real number A ကိန်းစစ် A ကိုမေးတာ such thatL of A က 2.5 နဲ့ညီတယ် L of A က 2.5 နဲ့ညီတယ်အဓိပ္ပာယ်ရှိဟောဒီ A ရဲ့အရေးက 2.5 ဖြစ်တယ်တဲ့ဒါဆို A တန်မူကပါလေ A တန်မူပါတဲ့သူ့ရဲ့အရေးက 2.5 ထွက်မလဲလို့မေးတာအဲ့တော့ L of A ဆိုရင်ဟောဒီ x နေရာမှာ A ဖြစ်ရင်ဒီ x နေရာမှာလည်းဆရာတို့က A ပဲထည့်ရအောင်ဒါဆိုရင် 1 plus log A base 10 equal to 2.5အဲ့တော့ဆရာတို့ဒီ log a base 10 equal to 1.5 အဲ့တော့ logarithm ကိုဖြုတ်ရမယ် a ကိုပဲစဉ်းစားရမယ်အဲ့တော့တစ်ဖက်ကိုတော့ anti log ကြည့်ရမယ်ဒါဆိုရင် a equal to anti log 1.5 anti log ကိုကြည့်ရင် anti log ကိုကြည့်ရင်ဒသမနောက်ကိုကြည့်ရမယ်เนาะအဲ့တော့ဆရာတို့ဒီ50ကိုကြည့်ရမယ်အဲ့တော့ anti log ကိုတော့မယ်50ဟောဒီမှာ49ဒီပဲရှိတယ်50က3162 50က3162 okay เนาะဟုတ်ပြီကြည့်တော့ဆရာတို့ပြန်လာပြီအဲ့တော့ a ညီမြချင်း3162ဟောဒီမှာ1ဆိုရင်ကိန်းက8ရနေနှလုံးဖြတ်31.6နှစ်အဲ့တော့ 3 significant figure ပဲယူခိုင်းနေပုံမှာဆရာတို့ဒီကဏ္ဍ3လုံးပဲစဉ်းစားဒါဆိုနောက်က2ကတဝက်ထက်ငင်းနေတဲ့ပုံမှာတိုးကြမလို့31.6ဒါဆိုဆရာတို့ဒီတွင်ထဲမှာ3 significant figure ဆိုပြီးအပြည့်စုံရေးပေးရမှာဖြစ်ပါတယ်။ Okay ဒါဆိုရင်ဆရာတို့ဒီပုံစံအားလုံးကိုနားလည်မယ်လို့ယူဆတယ်။ဒီပုံစံမှာအသက်ကဘာလဲဆိုတော့ဒီ significant figure တွေကိုမစင်းလာတတ်ဘူးဆိုရင်တော့နည်းနည်းယူရလိမ့်မယ်။ဆရာတို့ရှေ့ဗီဒီယိုမှာဆရာ6ခုပြောထားတယ်အဲ့ဒါကိုတေချာနားထောင်ပြီးမှတအားတွက်တင်ပါတယ်။Let's the domain of the function t. Function name ကt ဖြစ်တယ်ပေါ့။သူ့ရဲ့ domain က b the set ပေါ့နော်။1 degree ကနေ90 degree ဖြစ်ပါတယ်။ယူပြောချင်တာ domain တန်ဖိုးက1ကနေ90 ठी ထည့်လို့ရတယ်လို့ပြောချင်းဖြစ်ပါတယ်။ And the codomain b r ထွက်လာတဲ့ကောင်းနေရတော့ဘာပဲဖြစ်ဖြစ်ဖြစ်လို့ရပါတယ်။ Okay, ကိန်းစစ်တွေရပါပေါ့နော်။ Let the function be described by function ကိုသူကပြောထားတယ်t of a is equal to sin a plus cos a ဆိုပြီးတော့ပေးထားပါတယ်။ဒါကဆရာတို့သုံးရမယ် function ပဲဖြစ်တယ်ပေါ့။ဒါဆိုရင်ဆရာတို့ရေးပါတော့မယ်။ t of a is equal to sin a plus cos a ။ဒါဆရာတို့သတ်မှတ်ပြီးထားတဲ့ function ပဲဖြစ်တယ်။နံပါတ် a use your table logarithm ဇာတ်ကွက်ကိုသုံးပြီးတော့မှ to find t of 30 okay ဒါဆိုဆရာတို့ဒီ t of 30 ကိုရှာပေးရမယ် t of 30 degree ကိုလိုချင်နေဆိုရင် sin 30 degree အပေါင်း cos 30 degree နဲ့စဉ်းစား okay ဒါဆိုဆရာတို့ sin 30 cos 30 logarithm မှာကြည့်ဖို့လိုအပ်ပါတယ်ဒါကြောင့်မလို့
t of 30 degree equal to okay sin 30 block le chi ba alo sin 30 ko chi de kha ma cha lo 30 di ma no 0.500 so bi shi ba de ba ba no okay alo ara pi lo cos 30 ko cha lo chi ma cos 30 di 0.8600 ဖြစ်ပါတယ်ဒါဆိုရင်ဆရာတို့က sin 30အတွက်ပေါ့နော်အောက်က 0.5000 ပေါ့ cos 30အတွက်ကျတော့ 0.8600 ဖြစ်ပါတယ်အဲ့တော့ဆရာတို့ဒီ t of 30 degree equal to ကဲဒါဆိုဆရာတို့ဒီဘယ်လောက်ရမလဲဆိုတော့ဒီ3ည3လုံးနဲ့ဟောဒီ663ညပေါင်းရင်ကတော့663ည8နဲ့9နဲ့ပေါင်းရင်73ပေါ့အဲ့တော့ 1.3660 ဖြစ်တယ်အဲ့ဒီမှာဆရာတို့ကသူက to 3 significant figure လို့ပြောထားတယ်အရာရောက်ကနေ3လုံးပဲဒါကြောင့်မလို့ t of 30ရဲ့အဖြေက 1.3 ဒီ3လုံးပဲယူရမှာပေါ့ဒါဆိုနောက်က8တိတူတော့ 3.7အခုအပြည့်ဆုံးရေးပါ3 significant figure နံပါတ် A မိကုန်ဖြစ်ပါတယ်နံပါတ် B ကိုဆရာတို့စဉ်းစားပါနံပါတ် B က find x ပေါ့ x တန်ဖိုးမေးတယ် such that t of x တန်ဖိုးက0နဲ့ညီအောင် t of x equal to 0အဲ့တော့ t of x ဆိုတာ sin x plus cos x equal to 0ဖြစ်ပါတယ်သူကပြောချင်တာကဟောဒီ x နေရာမှာတန်ဖိုးထည့်မယ်ဒီ x နေရာမှာတန်ဖိုးထည့်မယ်ပေါင်းလိုက်ရင်0ရမယ်ကင်းကိုမေးတာဖြစ်ပါတယ်အဲ့တော့ဆရာတို့က x နေရာမှာဘယ်သူတွေကိုထည့်လို့ရလဲဆိုရင် domain တန်ဖိုးဖြစ်တယ် domain domain တန်ဖိုးကိုဘယ်လောက်တွေသတ်မှတ်ပေးထားလဲဆိုရင်1 degree 2 degree 3 degree and so on 90 degree ဆိုပြီးတော့သတ်မှတ်ပေးထားတယ်အဲ့ဒီ degree တွေတွေကတစ်ခုခုကိုထည့်ရထည့်ပြီးတော့ပေါင်းရင်3ညရမယ်တဲ့အဲ့တော့ဆရာတို့ဒီ sin ထဲမှာပေါ့နော်ဘာပဲထည့်ထည့်ဥမာဆရာဒီစာရေးလိုက်မယ် for every x belong to domain domain ထဲမှာရှိနေတဲ့မိသည် x အတွက်မဆို sin x တန်ဖိုးလေးက greater than 0ဖြစ်မယ်။ဆရာနမူနာတစ်ခုပြောပြ sin 1 degree ကနေ sin 90 degree ठी ပေါ့နော်ကြည့်အောင်အဲ့တော့ဆရာဒီမှာနည်းနည်းကြည့်ကြည့်ပေါ့ sin 1 degree 3ညတသမ105 sorry 3ညတသမ105ပေါ့အဲ့တော့ तू ကအားလုံးကတစ်ဖြည်းဖြည်းနဲ့မှကြီးသွားတာအဲ့တော့1 degree တောင်မှ3ညတသမ105ရှင် sin 90 က1ရှိအဲ့တော့ cos ကိုကြည့်အောင် cos 1 degreeCos 1 degree အတွက်ဆိုရင်ဆရာတို့ဒီဟာ 0.9998 ဆိုတာ cos 1 degree ကိုဆရာတို့ဒီအဲ 0.99 ပေါ့နော်အဲ့တော့ဒါဆိုရင်ဆရာတို့ကအပေါင်းကိန်းရတယ်အဲ့တော့ cos 90 က0ဖြစ်တယ်ပေါ့အဲ့တော့ cos tan ဘူးကတော့3ညနဲ့အပေါင်းကိန်းနဲ့ညီထွက်မှာ sin tan ဘူးကတော့အားလုံးအပေါင်းနဲ့ကြီးပဲ sin tan ဘူးမှာ3ညတောင်မရှိဘူးအပေါင်းနဲ့ကြီးပဲဖြစ်တယ်ပေါ့နော် okay နည်းနည်းလေးဂရုစိုက်မယ်နော်ဒီဘုတ်ကနည်းနည်းပေါ့ tree ကိုနဲ့ရောတော့ဒါတို့ tree ကိုမလောက်ထားဘူးဆိုရင်နည်းနည်းသင်ရတာခက်မယ်ပေါ့နော်ဒါပေမဲ့ဆရာတရားရှင်းပြပါမယ်လိုက်လို့ပါအဲ့တော့အခုဒီနေသားရောက်သွားပြီအဲ့တော့ဒီ domain ထဲမှာဖြစ်တယ်ပေါ့နော် sin x နေရာမှာ sin 1ကနေ sin 90 အထိဘာပဲထည့်ထည့်အပေါင်းကိန်းတွေကြီးထွက်နေမှာဖြစ်တယ်တဲ့ okay အဲ့လိုရသွားပြီအဲ့တော့နောက်တစ်ခုပေါ့ for every x belong to domain ပေါ့domain နဲ့က x တန်ဖိုးဘာနေနေလဲပေါ့နော် cos x တန်ဖိုး1ကနေ90အထိပေါ့1ဆိုရင်အပေါင်းထွက်မယ်2ဆိုအပေါင်းထွက်မယ် cos 90ထည့်ရင် तू က0ထွက်မယ် तू ဒါဆို0နဲ့အပေါင်းထွက်မှာဖြစ်ပါတယ်ဒါဆိုရင်ဒီမှာစဉ်းစားကြည့်နော်ဒီကောင်က cos တန်ဖိုးက3ညနဲ့အပေါင်း sin တန်ဖိုးကအပေါင်းပဲအပေါင်းကိန်းနေကြည့်ပဲအဲ့တော့အဲ့နှစ်ခုကိုပေါင်းလိုက်တဲ့အခါမှာ3ညနဲ့အပေါင်းနဲ့ကိုအပေါင်းနေနဲ့ထပ်ပေါင်းရင်အပေါင်းကိန်းနေကြည့်ပဲထပ်ရမှာဖြစ်တယ်ပေါ့ဒါကြောင့်မလို့ဆရာတို့ဒီတေချာသွားတာတခုက sin x နဲ့ cos x ပေါင်းလိုက်တယ်ဆိုရင် greater than 0ပဲဖြစ်
သူကဒီလို equal to 0တော့မှမရှိဘူးအားလုံးဒီသိကြတော့တာအပေါင်းနေကြီးပဲဒါကြောင့်မလို့ဆရာတို့ပြောတဲ့ h tan mu ဆိုတာမရှိပါဘူးထို့ကြောင့် there is no value of x for which အတွက်ပေါ့နော်t of x equal to 0 okay t of x 0အတွက်ဆရာတို့ဒီဘလို့မှ x tan ဘူးမရှိပါဘူး sin x နဲ့ cos x နှစ်ခုပေါင်းခြင်း0ပဲတော့ခါမှမဖြစ်နိုင်ပါဘူးအဲ့ဒါကိုပြောခြင်းဖြစ်ပါတယ်